这是我的护照。ဒါကကျွန်တော်ရဲ့ passport ပါ这是我的护照ဒါကကျွန်တော်ရဲ့ passport ပါ我要入住ကျွန်တော် check in ဝင်ခြင်းလို့ပါ我要入住ကျွန်တော် check in ဝင်ခြင်းလို့ပါဒါဟိုတယ်မှာ check in ဝင်တဲ့အခါမှာသုံးရမယ့်စကားပဲဖြစ်ပါတယ်我要退房ကျွန်တော် check out ထွက်ခြင်းလို့ပါ我要退房ကျွန်တော် check out ထွက်ခြင်းလို့ပါဒီနေရာမှာတော့退房ဆိုတာ check out လုပ်တာကိုပြောတာပေါ့နော်ဟိုတယ်မှာ check out လုပ်တာကိုပြောတာပဲဖြစ်ပါတယ်我的房间在哪里ကျွန်တော်အခန်းကဘယ်မှာလဲ我的房间在哪里ကျွန်တော်အခန်းကဘယ်မှာလဲဒီမှာဆိုရင်我的ဆိုတော့ငါရဲ့ဟာပေါ့နော်房间ဆိုတော့အခန်း在哪里ဆိုတော့ဘယ်နေရာမှာလဲအဲ့တော့我的房间在哪里ဆိုတော့ကျွန်တော်ရဲ့အခန်းငါရဲ့အခန်းဘယ်မှာလဲပေါ့နော်请给我你的护照လူကြီးမင်းရဲ့ passport လေးတစ်စိတ်လောက်ပေးပါရှင်请给我你的护照လူကြီးမင်းရဲ့ passport လေးတစ်စိတ်လောက်ပေးပါရှင်ဒီနေရာမှာဆိုရင်ချင်းဆိုတာကကျေးဇူးပြုရေးပေါ့နော် please ကျေးဇူးပြုရေး给我ဆိုတော့ငါ့ကိုပေးပါ你的护照ဆိုတော့နင်းဆိုတာဒီပေါ့နော်အရင်ကြီးပြောဆိုတဲ့နေရာမှာသုံးပါတယ်နီဆိုရင်တော့ဒါကိုနဲ့သူနဲ့အပြန်အလှန်ပေါ့နော်နင်းကအဲ့လိုမျိုးပြောတယ်နင်းကကျတော့ကိုယ့်ထက်အဲ့လိုမျိုးအထက်လူကြီးကိုယ့်ထက်အသက်အရွယ်ကြီးတဲ့လူကိုနင်းဆိုပြီးတော့ရင်ကြီးနဲ့လေးစားသမှုအနေနဲ့ခေါ်တာပေါ့နော်ဟုတ်ကြောက်ဆိုတာကတော့စောစောကလည်းပြပြီးသွားပါပြီအရှိမ passport ကိုပြောတာပဲဖြစ်ပါတယ်ဟုတ်ကြောက်ဆိုတာ passport ပါရှင်好的要付押金吗ဟုတ်ကဲ့ပါအာမခံငွေစပေါ်ပေးဖို့ရောလိုအပ်သလားခင်ဗျာ好的要付押金吗အာမခံငွေစပေါ်ပေးဖို့လိုအပ်သလားခင်ဗျာဒီနေရာမှာ好的ဆိုတာကတော့ဟုတ်ကဲ့ပါလို့ရင်ကြီးကြီးပြန်ဖြေတာပါ要付押金吗ဆိုတာကဖုတ်စားကြပေးချေတာပေါ့နော်ရာချင်းဆိုတာစပေါ်ငွေဒီဟိုတယ်တွေတချို့ဟိုတယ်တွေတော်တော်များတော့အဲ့လိုစပေါ်ငွေတင်ရတာတွေလည်းရှိတယ်လို့မတင်ရတာတွေလည်းရှိတယ်နော်တကယ်လို့စပေါ်ငွေကိုပြောမယ်ဆိုလို့ရှိရင်တော့စပေါ်ငွေကိုတရုတ်လို့ရာချင်းလို့ပြောပါတယ်ရှင်ဟုတ်ကဲ့ပါအဲ့ဒီတော့好的要付押金吗ဆိုတာကဟုတ်ကဲ့ပါအာမခံငွေစပေါ်ငွေပေးဖို့လိုအပ်သလားခင်ဗျာလို့အဓိပ္ပာယ်ရပါတယ်နော်ကဲဒီနေ့ကတော့ဒီလောက်ပါပဲရှင်နောက်နေ့ဒီမှာလည်းတရုတ်စာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့တင်သွားပေးအောင်မှာဖြစ်လို့ဒီ channel ဒီ page လေးကို like and subscribe ပြုလုပ်ပေးထားဖို့လည်းမမေ့ကြပါနဲ့အောင်ရှင်အားလုံးပဲကျေးဇူးတင်ပါတယ်နော်